ကဲအားလုံးပဲဒါစောင့်မျှော်နေကြတဲ့ပွဲစဉ်တစ်ပွဲလို့ပြောလို့ရတဲ့ဒါကျွန်တော်တို့မြန်မာအသင်းမိန်းကလေးအသင်းပေါ့နော်ကျွန်တော် Night Angel vs ကျွန်တော်တို့ဒီဘက်က Omega Empress เนาะကျွန်တော်တို့ Basso 2 series game number 1เนาะ Omega Empress နေနေကတော့ထူးထူးဆန်းဆန်းပဲခုနကတော့ကျွန်တော်မြန်မာအသင်း2 series နဲ့နိုင်ခဲ့တဲ့ဒါကျွန်တော်တို့Dream Match ကိုသူတို့တပွဲဖြတ်ရှုံးသွားတယ် game 1 comeback တော့ပေးလိုက်ရတာပေါ့နော်ဆိုတော့ Mega 3 lane နေပါလေတော့ပေးပြီးတော့မှအဲ့လိုမျိုးမိနစ်20ကျော်ထိဒါသူတပြန်ကိုတပြန်နေချခဲ့တယ်ဆိုပေမဲ့လေဒါကျွန်တော်တို့ Omega Empress အနေနဲ့ခုနကတော့တမတ်ချီခွဲယူလိုက်ရတယ်1 1ပေါ့နော်သို့တော့ဒီပွဲမှာတော့ဒါကျွန်တော် Night Angel ကို Omega ဟာတပွဲပဲနိုင်လို့ရှိရင်ဒီ Night Angel ကို Omega ကတတ်သွားပြီဘရို့ဘာလို့ဆိုတော့ဟာကျွန်အခုလက်ရှိမှာ Dream Match ကတမတ်ဖေရာရသေးတာပြသေးလားဘရို့မျက်လုံးထဲမှာမြင်အောင်လို့ပြောပြတာဆိုတော့เนาะကျွန်တော်တို့ဒါ YouTube မှာကြည့်နေညီကိုကြီးလဲဒါ Quality ပဲเนาะကျွန်တော် Nodi တက်တယ်နဲ့တူပါတယ်เนาะ Nodi တက်တယ်နဲ့တူပါတယ်Nodi လေးတော့တက်မယ်နဲ့တူပါတယ် Brother တွေเนาะဆိုတော့ကြားလားကြားတယ်ဘလန်ကြားတယ်မင်္ဂလာပါညီကိုတို့တော့မစားသေးဘူးပြင်ပြီးတော့စိန်ပြေလပြေလုံးညာဘလန်ဟိုအခုကဘလန်လုံးကမှာဟိုမှာပေးနေပိုင်းနဲ့ share ရမယ်နော်ပြီးလို့ရှိရင်ဟိုကကို second လေးချိန်ဖို့ ready ဖြစ်ရင်ပြောပြီးနော်ခုလောဆယ်ကို drop ပေးလေးနည်းနည်းပြောထားလိုက်အောင်မယ်โอเคโอเคကြားရအောင်မေးဖဲနဲ့ကိုစောင့်နေတာကျေးဇူးတင်နေ brother နော် YouTube မှာလည်း subscriber 2,000 ပြည့်သွားတဲ့အတွက်ကျွန်တော် giveaway လေး season ပေးပါမယ် YouTube only ပါနော်ကျွန်တော် YouTube only giveaway လေးကျွန်တော် season ပေးဖို့ရှိပါတယ်ဆိုတော့အားလုံးပဲဒါကျွန်တော်စောင့်နေပေးပါ bro ကဲမအိတ်သေးတဲ့သူတွေရှိလားဗောနော်မေးရရရှိရတော့မအိတ်သေးတဲ့သူတွေရှိလား노디တက်တယ်ဟုတ်တယ် bro 노디တက်မှာပဲ노디တက်ချင်တော့ bro ခေါင်းလုံးပုံလေးနှိပ်ထားပြီး노디လေး on ထားပြီးเนาะကျွန်တော်တို့ရဲ့ YouTube ကျွန်တော်ရဲ့ YouTube channel လေးကိုဝင်ပြီးတော့노디လေးကိုဒါကျွန်တော်တို့ခေါင်းလုံးပုံလေးနှိပ်ပြီး노디လေးယူထားပြီးပါကျေးဇူးများကြီးတင်ပါတယ်ညီ bro မအိတ်သေးတဲ့သူတွေရှိလားအဲကဲအတန်တိုးလို့ဆွဲရမယ်ဒါကြီး bro အတန်တိုးလား bro အတန်မတိုးတော့ဘူးเนาะ bro ဒီဘက် OBS မှာတော့တော်တော်ကျေနေပြီညီတို့မတိုးမတိုးကိုတင်မတိုးကြေးပဲတော့ဘူးနဲ့ license သွားကြည့်ရကြေးပဲဘရိုဒီတကြေးမယ်ဆိုတော့ဘရိုနှစ်ချက်တီပါရင်ကြည့်နေညီကိုနေတော့တော့ဥသွားမယ်နေတူပဲဘရိုဆိုတော့ဒါတော့မှပဲဆိုတော့တိတ်မအော်ဘူးပြဆမ်းအတန်လောင်းဆမ်းနိုအိတ်တော့မလို့နိုဒီတက်လာတယ်အဲ့ဒါကြည့်လိုက်အောင်ဘရာသာနော်ကြည့်လိုက်အောင်ဘာလို့ဆိုတော့ဒီပွဲကဘရိုတပွဲပဲကြည့်ရင်ရတယ်ဟိုဟာ Omega Empress ကနိုင်ကြေးကိုတပွဲနိုင်နိုင်နေဒီနှစ်သိန်းလောက်တက်ပြီဘရိုဟေးကြောင်းတင်တော့တပွဲနိုင်တက်ပြီတင်တယ်နော်ဟိုဟာ Omega နိုင်မှနှစ်သိန်းလောက်တက်မှာဘလို့လဲဩ Omega 2 series နဲ့နိုင်ဝိုင်းနှစ်သိန်းလောက်တက်ပြီOmega နဲ့နိုင်သွားရင်လည်းနှစ်သိန်းလုံးတက်တယ်လို့ Omega တပွဲနိုင်ရင်လည်းနှစ်သိန်းလုံးတက်တယ်ဒီနှစ်သိန်းလုံးကဩတဘောပါပြီပါဘူးဘာလို့ဆိုတော့ Dream Match ကအခုကနှစ်ပွဲလုံးဆော့ပြီးသွားတော့တမတ်ပဲရလို့တဘောပါပဲရနော်အခုကလက်ရှိမှာနိုင်ကြီးအတက်ကိုတက်သွားပြီသူနှစ်မတ်ရအော် Omega ကတော့တပွဲနိုင်ရင်တက်ပြီညတကယ်လို့ Omega ကဟိုနိုင်ကြီးကိုဒူးသီးနဲ့ရှုံးသွားရင်တော့ Omega တိုက်ပွဲကပြန်ဆော့ရမယ်တိုက်ပွဲကပြန်ဆော့အဲ့ဒါကြီးကလည်းဖြစ်တော့ဟိုဖြစ်ခဲပါတယ်ကျွန်တော်ကိုအမြင်ပြောတာနော်ကိုအမြင်ပြောတာဒါပေမဲ့အာရောမချောင်ရင်ရရဆိုတော့ဟိုဘလက်ဖြစ်နိုင်လို့ပြောလို့မရအောင်တော့ဒီမှာလက်ဆွာတာအနီကလည်းနော်ကျွန်တော်မြန်မာအသင်းကလည်းလက်ဆွာနေရဆိုတော့အာဘလက်တကယ်လို့ဟာဖြစ်မယ်ဆိုရင်တော့ second ချိန်မယ်ဆိုပြောနော်26 24 5 23 22 23 22 23 26 ကိုဒီကိုဒီဥစားစပေးပါတစ်ချက်လောက်ငါတစ်ချက်ပေါ့ခက်ခက်ခိုင်းတိုင်းအာ50 4 6 4 5 4 6 4 5 4 3 4 2 4 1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 
ုတ်လို့ရမယ်သူတို့ကိုလိန်ထုတ်လို့ရမယ်ဆိုတော့ဘာရင်ပြမလဲပေါ့နော်အော်ခုနစရတယ် NU ရဲ့ဟာကိုသိနိုင်ကြခုနစရကြီးရတော့ကိုသိမများမများဘူးလားဟမ်ကိုသိများတယ်အေးတိုင်ခိုင်ကတော့ကြည့်လိုက်အောင်ဒီကြောင်းလို့နိုင်ကြခုနစရကြီးရတော့များတယ်ဟောခဏလေးခဏလေးတပွဲနိုင်ဆိုရင်တော့ကိုသိဘလခဏလေးတပွဲနိုင်ဆိုရင်တော့မဟုတ်တာပြန်ကျွန်တော်ပြောရလိုက်မယ်ခဏလေးကိုသွားကြည့်ပေးမယ်ညီကိုတို့တော့ confirm ပေးမယ်လားခဏစာကြီးကတော့များတာပေါ့တာကြီးတပွဲနိုင်ဆိုရင်တော့မှဖတ်ပြီးရောနှစ်စကျော်ရမှာโอเคနိုင်မှာတော့နိုင်မှာတော့ကျွန်တော်တင်နှစ်ပွဲမှာတပွဲလောက်ကတော့နိုင်မှာနိုင်ကျသိကြတယ်ဒီလက်နဲ့ओमेगा एम्प्रेस ကလည်းမကောင်းတော့မဟုတ်ကောင်းဒါပေမဲ့နိုင်ကျလက်ကလည်းနေနှစ်ပွဲလုံးမနိုင်တော့တပွဲတော့နိုင်ခဏစာကြီးကတော့တော်များခဏစာတော့များတယ်သိလားဗလများတယ်များနိုင်ကျတဲ့အတိုင်းငါထဲကျင်တာဗာထဲကျင်တယ်သိလားနိုင်ကြတပွဲနိုင်လားမဟုတ်မဟုတ်2ဟိုခွင်းစားခွင်းမေး0ဩ2ဟုတ်တယ်အဲ့ဒါ11ဆိုနိုင်ပြီအဲ့ဒါဆိုရင်မဟုတ်11နိုင်တာမဟုတ်2ခွင်းစားခွင်းမေး0ဟာနိုင်ကြနှစ်ပွဲလုံးနိုင်လို့ရှိရင်၄စရမယ်4.5เนาะတကယ်လို့နိုင်ကြ11ဆိုရင် refund ပြန်ရမယ်ဟုတ်တယ်သိလားဟုတ်တယ်ဟုတ်တယ်အဲ့ဒါလေးသွားကြိုက်တယ်နေခါနဲ့ maximum အတိုင်းဝါလိထည့်လို့ရတယ်ငါအကောင့်ထဲမှာတော့8000လားမသိထည့်လို့ရတယ်จ้องไล่ดิอ่ะจ้องไล่กูดิอ้อมบ่ดิมาดี
နိုင်ရဲ့လက်နေရ6000 ပဲထည့်လို့ရတာနိုင်ရဲ့ဒီလက်နေရဲ့ကျုံလို့ရတယ်ဩအမေကစဉ်းစားအမေကအမ်ဘရစ်စဉ်းစားရတော့ဖြစ်ကုန်ပြီကိုရီဇော်ဘီရလဲเนาะဘာဖြစ်ဒီမှာကျွန်ဗနီလာဟာရဘူးဆိုရတာ၄စီကိုအနေနဲ့တော့ညနေတန်နေဆိုတော့လေဘာဖြစ်ရှင်ဟဲလို့ခေါ်တယ်ဖက်ကဒါနဲ့တော့လောဘကြီးရဲ့ပစ်ပေါ့နော်ဘာရောဂျာချန်ကလာဝမကျွန်မော့စကိုတွေကိုထွက်ထုတ်ထားတာဆိုတော့လေကဲကောနှကောင်နေစော့မဲ့အမေကအမ်ဘရစ်ဆိုတော့အနေနဲ့လေကျွေးရင်တော့ကျွေးရောအဲကောနှကောင်မှာဒီမှာလေနေတန်ဟာရဘူးဆိုတော့စပီးကတော့လိုတယ်ဗျနှစ်သိန်းလောက်တော့ကဲဆိုရင်မှာတော့နသန်ဒီပိုင်းလဲဂိုးလိမ်းမှာတော့ရွေးချယ်သွားရင်တော့ပဲနောက်ဆုံးဒီ last pick ကိုတော့ပြည့်စုံစေခဲ့ရလို့ပဲပြောရမှာပေါ့နော်ဆိုတော့အဲ့မှာတော့ဒါကျွန်တော်တွေအာ magic damage နဲ့ထုမှာဆိုတော့လေတစ်ဖက်က hero တွေပါလေဘလောက်ပဲမှာမှာရှင်ဟဲနိုင်မယ်နေတာတခုတော့ရှိတယ်ကဲဆိုတော့ဒီဘွားတော့ bro ပေါ့ပါပဲကြည့်တော့မြန်မာတင်းတက်သွားပြီ bro ဘာလို့ဆိုတော့သူတို့ကအခုလက်ရှိမှာမြန်မာတင်းအနည်းဆုံး2မန်းရှိတယ်ဗျာဒီလား dream match ကသူ့အောင်မှာဆိုတော့ကျွန်တော်မြန်မာတင်းရှုံးချုံနိုင်နိုင်နောက်တစ်ဆင့်ဒါကြောင့် knockout stage ကိုတော့တက်ရောက်သွားပြီပဲဖြစ်ပါတယ်ဆိုတော့အဲ့အတွက်ကြောင့်မလို့လေဒါကျော်ရီမြန်မာသင်းကို play off ကြရင်လည်းအားပေးကြဖို့ပြောချင်ပါတယ်ခင်ဗျာကျော်ရီမြန်မာသင်းကို play off ကြရင်လည်းအားပေးကြဖို့ပြောချင်ပါတယ်ခင်ဗျာကဲအားလုံးပဲစောင့်မြော်နေကြတဲ့ဒါ smart omega empress ပေါ့နော်ကျော်ရီဖိလစ်ပင်းကအကောင်မလေးအသင်းနဲ့ဒီဘက်ကကျော်ရီ net angels မြန်မာအကောင်မလေးအသင်းတို့ရဲ့ထိတိုက်တွေ့ဆုံတဲ့ပွဲ bassot 2 series game number 1နေပြီးတော့အားလုံးပြန်လဲပြီးတော့ဂျိုဆိုလိုက်ပါတယ်ခင်ဗျာ sorry မှာတော့ကျော်ရီ vanilla နေနဲ့ဒီဘက်မှာတော့သူ assassin jungle တွေတကောင်ဖြစ်တဲ့ harabu ဆိုရွေးချယ်ထားနေပြီဒီဘက်မှာလည်း kaishi နေနဲ့ကတော့သူ့ရဲ့ jungle မှာ roger နဲ့တော့ပွဲထွက်ထားတယ်ဒီဘက်မှာလည်း amon ကျော်သူ Q ချင်းရတာတယ်ဆိုတော့ကူးနေနဲ့ကတော့ဒီအလယ်မှာတော့ minotaur ဘာညာနေကတော့နည်းနည်းလေးတော့ support ပေးထားနေမှာနောက်မှ cassie သူရဲ့ဒါ valentina လေးလဲစပယ်တွေပါတယ်ခိုးပြီးတော့เนาะကျွန်တော်တွေဝင်ချမဲ့နေတာမျိုးရှိတယ်เนาะဒီဘက်ကျူရှင်တဲ့ကောင်เนาะအဲဆိုးတဲ့တိုင်းလေးဝင်ပြောက်နေရတယ်ဒီမဲ့မန်နာလေးအဲ့လောက်ကြီးမကုံဘူးတော့မန်နာပြန်တက်တာပါညာပြီးတော့သူ sorry impure rain နဲ့ဆိုတော့ပြီးတော့မန်နာဘိုင်းကတော့တိတ်ဆိတ်ဘူးကြာမလို့အာလီတွေကတောက်လျှောက်စပယ်တွေ light span ပြီးတော့ pressure ပေးပြီး solo ရတဲ့မိတကောင်လို့ပြောရင်လည်းမမောက်ရโอเคဆိုတော့kaishi amod not aranami aranami mire ကျွန်တော်တို့ဒီဘက်မှာရှီနိုဝါပေါ့နော်အော်ဖပ်ဘလက်ညတေးကြပါလေခက်စီပါပဲပေးရပြီညဘရိုမို့ဒီဘက်ဘရိုဘရိုကျွန်တော်မြန်မာသင်းကိုဒါရှုံးပါသေးစုတောင်းဘရိုတို့ဒီသင်းမြန်မာသင်းကျွန်တော်ရှုံးပါသေးစုတောင်းလို့ရတယ်ဘာလို့ရှုံးလဲရှုံးပါသေးစုတောင်းလေအန်နီကျုံးနိုင်လीအန်နီကျုံးနိုင်လीအော်ဟေးဟုတ်သားပဲအဲ့လိုမျိုးကျုံးနိုင်ရင်တော့ထဲ့ထဲ့ဘာမို့ကျွန်တော်ပြောနေတာရှုံးပါသေးလို့စုတောင်းကဲပြောနေတယ်ကူကထက်သေးသွားမြန်မီဟာရဘူးဆိုရှဲလုတ်ကြီးပိုင်းမြန်မီအဲ့လိုကြီးဖတ်မထွက်ဘူးဘာလို့ဟိုစမအူမီကောဒုက္ခပေးကျင်တော့ကျွန်တော်မြန်မာသင်း2စီးနဲ့အနိုင်ဆော့လိုက်လို့ရတယ်အဲဆိုတိုက်ရေကပြန်ကျုံးအောင်ပါဗျာဒီလားဒီမက်ချ်နေတကယ်လို့လိုမျိုးမဟုတ်ဘဲနဲ့ပေါ့ပေါ့ပါပါလေးပဲဆော့ပြီးတော့ငါတို့နောက်တစ်ဆင့်တက်ချင်နေဆိုတော့စမအူမီကောတပွဲပဲပေးနိုင်လိုက်အဲဆိုနိုင်တက်သွားပြီဒီနေ့သင်းကနော်အခုကလာလာလန်းတို့ကတော့ဒီချိန်မှာမြန်မာသင်းကို share အားပေးနေလောက်ပြီညလာလာလန်းတို့ကတော့2စီးနဲ့နိုင်မှာဟုတ်တယ်လာလာလန်းတို့ကတော့ဒီချိန်မှာမြန်မာအသင်းကိုတို့တော့ share support ပေးရမှာပါဆိုတော့မြန်မာသင်း2စီးနဲ့နိုင်မှာပဲတို့တော့ကဟိုအခွင့်ရေးနောက်ဆုံး last chance ဆိုတာရှိတာပေါ့ဗျာသမလားမဟုတ်ရင်တော့မလွယ်တော့ကဲအခုအာလီဘိုင်းကတော့နည်းနည်းလေးတော့နေနေဩကျွန်တော်ဒီမှာကျွန်တော်ဖလက်တီနာနော်ကျွန်တော်မီနိုချောတစ်ခါစီတည်ထားတဲ့အပြင်ကမှနော်ဒီမှာတက်တယ်ဘာညာပေးရတယ်နောက်1000လောက်တော့စတော့ဟာသွားပြီဗျာဘလန်ဘလန်တို့ပါဘူးအဲနောက်မှဟာဘူးဆိုရှယ်ရိုကေးဖိုင်နယ်စလက်လာတယ်နောက်ဆုံးမှာဟီရိုကေးလေးမြင်ရလိုက်မလားမလို့မရလိုက်ဘူးဖလစ်ကာနဲ့ခုံသွားနေတယ်ဘာဖြစ်လဲရိုဂျာလိုက်အပေါ့စ်တွေပါပြီးတော့ပေးလိုက်ပြီမြင်အချာဆုံးတော့နှစ်ဖက်လုံးမှရှိမသွားဘူးဆိုတော့ AC လေးပဲနောက်ကိုတော့ပြန်ပေါ်သွားတယ်ဘာနော်ဒီမှာဖလန်တီနာအနေနဲ့ကတော့မီရေးရဲ့ဒါကျွန်တော်အီဒစ်primary west လေးကိုခိုးပြီးတော့ပြစ်တာဗျနောက်ပိုင်းလဲအဲ့လိုမျိုးပဲမြင်ရပါတယ်ဒီမှာ valentina တွေရဲ့ edit ရှာစပယ်ခိုးပြီးတော့ပဲထုတာနာတော့နာတယ်အဲ့တိုင်းလေးကဟုတ်တယ်ကဲဆိုတော့ badu fan เนาะ first starter ဘာလဲ skip ထားရတယ်ဆိုတော့လေကျော် harabusa ကိုဒီချိန်မှာပေး fan ပြီးတော့ကျော် goal လင်းကိုလည်းเนาะ backup ဘာညာသွားကြနေတဲ့ဘိုင်းလေးတော့မြင်နေရရင်းနဲ့ပဲကျော် nathan တို့ကတော့လည်းရှိနေသေးတာဆိုတော့ပြတ်သိပြီးတော့ပြဿနာတော့မရှိပါဘူးเนาะ ali nathan နေငွားတွေစုံုံလောက်ပါပဲအာ blank ဝါမူးရွာလိုက်ပါမှာအခိုင်ပြေးပြရမမိုးလေမိုးလေမိုးလေမိုးရလာမေးကြည့်တာဟုတ်ပါမှာမိုးကြီးရှဲသေးနေလို့ဟုတ်တယ်ရတယ်ကျွန်တော်ရှိမှတော်တော်ရမိုးစံနေပါနေလို့လားလို့အာအဲ့လိုတော့မဟုတ်ပါဘူးโอเคကဲဆိုတော့ဘာမှမခိုင်းရှိအာနမီရာကိုတော့တောက်ချောက်တွေတော့လိုက်ထုတ်တယ်2 with the 1ဆိုတော့လေပြန်တော့ဟဲတော့ဟဲထားစီပဲနမီနမအာဟဲနမီရာနမီရာနမီရာโอเคအဲ့တိုင်းမဲ့တိုက်ယူကလိုင်းရင်ချင်းသွားလားဟောမြန်မာတင်းကဟုတ်ပါကူဗနီလာအဲဟုတ်တယ်ဟုတ်တယ်အော်ပလင်းချင်းသွားတာလိုင်းနဲ့နမီရာနဲ့လိုင်းနဲ့နမီရာနဲ့ကိုသူတို့ change just လုပ်ပြီးဆော့ထားတာဘာလို့ဟိုပလေးယာတွေအကုန်လုံးဆော့လို့ရအောင်လဲသူအက်ရှန်နာနဲ့တေးပြီးဗနီလာရှယ်ရိုကီတော့မထွက်ပါဘူးအတက်ပဲထွက်သွားတယ်ဆိုတော့အမရီရိုကီ 3C ကျွန်တော်မှာတော့
ကယူရှင်းတွေမပါလာတဲ့ mind of fury လေးကလာတယ်နောက်မှလည်းနေသန်ဝင်ပြုတ်ဝိုင်းနေတာတခုမှမော့စကောလေးတော့ပြန်ရလိုက်တယ်ဗျနေသန်လည်းပြန်ကြောက်တော့တိတ်တော့မတန်ဘူး maxman က1 for 1ပဲဆိုတော့ဘာမလို့ cassie primer ဝယ် maxman form တွေပါတယ်ခိုးပြီးတော့ပြစ်တဲ့နေတာတခုမှ shut down ပြီးတော့ရလိုက်တယ်တာဝါတွေတော့ပြစ်ထည့်နေတယ်နောက်မှ cassie အနေနဲ့တော့ပြန်ဘက်ခွင့်ရထားသေးတယ်ဗျနော်ဒါမှမဟုတ်တေးပြီးပြ roger ဦးဖောင် like a posh bye bye yeah ကျွန်တော် yuki ကတော့နှစ်ဖက်လုံးမှာတော့အချဆုံးတော့ရှိပဲမလဲနိုင်ကျဲဘက်ကတော့အချဆုံးပုံများတယ်ကဲဘာဖြစ်ရသူတို့ဘတ်တွားဆိုင်လိုက်တယ်ဆိုပေမဲ့လေနော် damage လာ valley vanilla ရင်သေးသွားတဲ့နောက်မှာတော့ nadan လေးနဲ့ပဲ damage ဖြစ်တယ်လို့ပဲပြီးခဲ့တယ် hyoki ba nya နောက်ကျတော့ valentina နှစ်ကောင်လောက်ပြန် try ပြီးခဲ့တယ်ဆိုပေမဲ့လေဒီဘက် core တွေအကုန်လုံးပြီးလိုက်ရတာဆိုတော့ကြာရိုင်းတန်သွားတဲ့ဘတ်တခုတော့မဟုတ်ဘူးပေါ့နော်အခုချိန်ကြီးကတော့နည်းနည်းလေးတော့ပြောမယ်ဆိုနည်းနည်းလေးနိုင်နေတယ်ပေါ့နော်မြန်မာသင်းဆိုပေမဲ့ပြောရမှာပဲနိုင်တာတော့နိုင်နေတာဆိုတော့လေကဲကျော် second တတ်တယ်လောက်မှာပဲနည်းနည်းလေး recover ပြန်လုံးနိုင်မလားချက်တော့ကြည့်အောင်ပဲဗျခတ်တယ်ဗျဒီဘွဲ game 1တော်တော်ခတ်သွားပြီဆိုနိုင်သွားအားလीနော်ကျွန်တော်တွေ၄ဟို၄စားတော့၄စားပဲဆိုပေမဲ့ဘုမင်းလည်းမေ့လိုက်ပါတော့၄စားဟာတော့၄စားပဲဆိုပေမဲ့ဘုကြည့်အောင်ဘုတောက်လျှောက်နေကြုံတော့ Moscow speed လေးတော့မှန်သွားသေးတယ်ဝင်တော့ပြစ်မလားလုံးတော့မလုံးဘူးဟုတ်ပါခိုးစားကိုရလိုက်တာနော်ကျွန်တော်ကျွရှင်းတကောင်လောက်ရလိုက်တာဆိုတော့ကဲစိုးတော့မစိုးဘူးဘာဖြစ်ဖြစ်တက်တက်ပါညာထက်စားလို့ရှိရင်တော့ UK မေးတကောင်လောက်ပြန်ရလိုက်တာဆိုတော့လေနိုင်ကျဒီချိန်မှာတော့ရသလောက်ကတော့ try နာမအောင်ရမှာပြတော့ဆိုတော့ Moscow ရဲ့ဒါကျွန်တော်တို့ပြအားတယ်နောက်ပိုင်းကျတော့မျောလေးလို့ရမယ်နေတူတယ်ဒါအောင်နေတန်နဲ့သူနဲ့တစ်ခါတစ်ခါစီပဲတည်ထားတာပဲဒီလားအချိန်တိုင်းတော့အဲ့လိုမျိုး Moscow ပြအားတွေပါလေကြောက်တာတော့ကြောက်အောင်မင်းထဲမှာပါတယ်ဒါပေမဲ့နေတန်က magic damage နဲ့ပြတ်မှာဆိုတော့ဝင်းနေချိုက်ပါကာလို့တော့ရမှာမဟုတ်ဘူးဆိုရီဗျူရှင်ရီဗျူရှင်အော်ကျော်ရီခိုင်ရှိပဲရအောင်ယူပါနဲ့ဘာဖြစ်မှာဟာရိုဘူးဇာဝင်လာလေးနည်းနည်းလေးတော့နောက်ကြတာတော့ဖိုင်နန်ဆလက်လွဲသွားလို့ပြောသေးလားနမီရောဖိုင်နန်ဆလက်ကွတ်တီရိုက်ချောင်းဝိုင်းတယ်မဆိုးဆိုမလဲဟီရိုကိတကောင်မှာပါဆယ်ပေးလိုက်တာကူဆိုတော့ဟီရိုကိတကောင်တတ်တယ်ထပ်ပြီးတော့ပေးထားရနေလားတခုမှဆိုတော့မြန်မာသင်းနေနေရောနေနေတော့နေနေတော့ပဲပြိတ္တာနော်ဟာအောက်မှာလဲတာဝါသလုံးထပ်တော့ပေးအောင်မဲဆိုတော့နော့ဝကတော့ဂျားထဲမှာ2000ကျော်3000လောက်ကိုဟာသွားပြီကဲ6မိနစ်လို့နေသားမျိုးမနော့ဝ3000ဟာနေရဲ့မက်စမန်ကလည်းပြောမယ်ဆိုရင်တော့ Moscow လောက်ရှင်ပြင်းနေရမျိုးတွေတော့မရှိဘူးဗျာဆိုတော့အဲဟိုဝက်နောက်မှာတော့ Cassie နေနေတော့နောက်ကိုပဲဒါလေးပဲပြန်ဘက်အဲ့ Shadow Flick ကတလွေးပေးပလိုက်တယ် Primer ဝက် Maximum Form တွေပါတယ်ပြန်ခိုးပြီးတော့သုံးထားတယ်နောက်မှာ Harbor Zar Shadow Key ပေးမလားမလုပ်တော့မလုပ်ပါဘူးနောက်ကိုပဲပြန်ဘက်သွားတော့နေရမလို့အဲရအောင်လမ်းမှာလဲဒါ Second Tower တွေပါတယ်ပဲထပ်ပြီးတော့ချိုးခံနေရလေးတွေတွေ့ရတယ်ဗျာဆိုတော့ Omega ဘက်ကတော့အမှန်တိုင်းပြောရင်ဒီဘက်ကသူတို့တွက်ကလည်းတမန်ရရင်တက်ပြီဆိုတော့အာသုံခွန်တိုက်ထဲ့စော့နေကျွန်တော်မြန်မာဘက်ကတော့အဲ့လို vibe မျိုးတော့မရဘူးသူတို့ EC ပို့ပါမစော့နေရဘလိုပဲပြင်တက်နေပြီဆိုတော့လေเนาะကဲ smart omega เนาะ second second တော့ပြတယ်ကျွန်တော် first hour နှလုံးရလိုက်ပြီအပေါ်နဲ့အောင်းနေเนาะတက်တဲ့နှစ်ခါရတာပါညာနဲ့ဒီကေမှာတော့ network 9000နီးပါးလောက်ကိုတာနေနေပဲကျွန်တော်နိုင်ချေပတယ်ပြောင်းလဲလေးတစ်ခုလောက်များပြန်လုတ်ပြနိုင်အောင်မလားเนาะဒီဘက် miniature ပါညာလောက်နဲ့ obo combo လေးတစ်ခွက်လောက်အဲမှာတော့ on wet နောက်ဆုံးမှာတော့တေးပြီပေါ့ကူးနေနေကတော့ထက်ကြသွားပြန်ပြီ Moscow Spear ကွတ်တီနော်လေးယောက်ကြားတွေကိုလမ်းပြတယ်နောက်မှပဲ Nathan နေနေက Anthony ဒီပိုင်းသုံးပြီးတော့ပဲနောက်ကိုတော့ပြန်ဆုတ်ထားသေးတယ် CC အောင်လမ်းမှာတော့ကျွန်တော်တို့တာဝါပဲမျက်လုံးနဲ့မြင်နေပုံပဲ Button down လာမကြောက်ရင် CC ကြီးကဆိုတော့အလင်းလမ်းမှာလည်းဒါကျွန်တော်တို့တောက်လျှောက်တွေဟဲနေတာဆိုတော့ ECC ပဲသူကအဲ့လိုမျိုးနေလို့ရတယ်ပေါ့နော် Vanilla Shadow Key ဒီပိုင်းတော့ပိုင်းထားရတယ်ဗျအောင်လမ်းမှာကျွန်တော်တို့ CC ကိုထိန်းလို့တိတ်တော့မလွယ်တော့ဆိုတော့အလင်းလမ်း First Tower တွေပဲထပ်ပေးရပြီဆိုတော့ Hero Key A3ဆိုလာလာလဲတော့ဆဲနေလောက်ပြီဆိုတော့မလဲအက်ရှာတာထပ်ပေးထိုင်းနေထပ်တည်သွားပြန်ပြီနမီရောနေနေတော့တော်လားယခုနငါတို့နဲ့တော့ကျတော့ main line main line အနေနဲ့တွေ့ပြီးတော့ဒီအသေးကျတော့ဘာလဲပေါ့နမီရောနဲ့အခြေဆက်ကတိတ်မမိဘူးဖြစ်နေတာကျွန်တော်သိတယ်ဘလို့ကူးပါရှော့ပါလာလာလာလဲတော့ဆဲနေဆိုရပြရအောင်ဟုတ်ပါကိုလည်းလုံးမျက်လုံးထဲမှာဘရိုတို့အဲ့မှာလေဟောတူလည်းမအိဖဲနဲ့တော့ကြည်နေမှာပဲဗျာကျွန်တော်ဘရိုမျက်လုံးထဲမှာကိုကိုင်းကိုင်းကိုင်းမြင်အောင်လို့ဘာလို့မြန်မာပြည်သူတို့အားပေးနေဒီချိန်မှာတော့နင်တို့ကငါတို့ကြတော့ဒီမြန်မာ၄ယောက်နဲ့တဲ့မလားကျွန်တော်အင်ဒိုတယောက်ထည့်ဆော်ပြီအခုအင်ဒို၂ယောက်ထည့်ဆော်တော့တယောက်နဲ့တယောက် connection တွေကလွတ်ကုန်ပြီပြီးတော့အထူးသဖြင့် line ရဲ့စီကိုရဲ့ကူးရဲ့အဲ့လောက်ကြီးကြီးအခြေဆက်ကပြောစရာမလိုမိတယ်ဗျာသူတို့ရေကနေတသိန်းနဲ့ဆော်လာအခုကနမီရာနဲ့အဲ့လောက်ကြီးအခြေဆက်မမီဘူးဖြစ်နေတော့ဆဲနေလောက်ပြီဟောကလလန်းတော့ဘယ်တော်ကြီးကိုနိုင်သွားပြီเนาะ network 9000 first lot တွေကိုပေးလိုက်ရပြီဆိုတော့လေကျောင်းနေတော့ဒီဘွဲဘယ်လောက်ဒီ arm site တော့လေပါတော့ပါအဲကိုကအဲ့ဒါပဲလေဒါကြီးဘွဲကြိလိုက်တာနဲ့တိပါတယ်ဒါကြီးဘလဲမင်းလည်းဘွဲပြ arm site တော့တာ arm site တော့တာမင်းလည်းဘွဲတွေမင်းလည်းဘွဲတွေပြနေတဲ့ညီလေးတယောက်ပဲညီလေးอ่ะလာလာလန်းအဲငါလာလာလန်းနေရမှာသေးတော့ငါထုတ်လာလဲတော့ဆဲလာလဲတိုင်းတိုင်းဟိုကမှတ်မိလားဒါကြီးဩအော်အောင်လဲမတည်ပြီလားမသိရှေ okay အတေးဗီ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 
မနေ့တိုင်းဟိုဟာဟိုဘွဲ့တော်သွားတိရတယ်ဟိုဟာလေရက်ဂျိုင်းရန်လေကွာတိုင်းအိုးနဲ့ပြုတ်နေမှန်းသိတော့ဟိုကောင်းကြီးထဲဆော်ပါလေတော်ရိုးကြပြီဒါသိရမလားသိရမလားဟိုကကရန်ကရန်အပြင်ထုတ်ပြီးတော့လေထဲဆော်တာလေဟိုလေတိုက်တယ်ကောစောင်းလေတိုက်တဲ့ကောင်ထဲဆော်အေးအဲ့ကောင်လေတိုက်ဆော်ဟိုကောင်တဖုံးဖုံးသေးတာလေအားလုံးရင်လေဒီဘွဲ့လေနမီတော့အားလုံးပေးပြီးအဲ့လိုပုံနဲ့ဒီဝဲဒီဝဲဗန်နီလာရှာလကာကြီးရှာလကာကြီးမဟုတ်ငံပြားကြီးဖြစ်သွားပြီအာမဟုတ်တာနော်ငံပြားကြီးလောက်သွားကြဒီဝဲဆိုတော့ရဲ့ဒီဝဲစောစီးပြတ်မဲ့နေတာဗျာဆိုတော့ MRI Rookie 9 sorry 9 minute မှာ Rookie 11 3ပါဆိုတော့ MRI online မှာတော့ low နဲ့တူပဲတက်တော့တက်လာရနေမှာနော်မလေးကျွန်တော် Nathan super position နေပါတယ်ပြေး AC ပဲ Ash တာပါညာပေးအဲနော်မလေးကတိန်ကိုနေပါတယ်တော့ဆွဲတော့ချိန်ထိုင်းနေမှာနော်မတော့ finance lab တွေပါလေရိုက်တော့ရိုက်လိုက်မြင်မှာမထီပါဘူးကျေးဇူးတင်နေอ๋อเมกาซะปี้อ่ะพี่เนาะซอยไปเนาะกูไม่นี่เนี่ยนะจ้ะเมกาตะแลนปี้ไล่อ่ะซะรออ่ะตะเกเลยเซ้ไปซุเลยเซ้တော့เซ้เต็มมาเลยลาแลนนี่ก็ตะหน้าว่ะเหรอวะลาลาแลนนี่มาตรุมาเนาะตายญาม่าตีนอยู่เนี่ยเกนดูเนาะตลอดยีเพรสเชอร์ไปเกยพี่รอสมัตอูมีกาก็เลยลงอ่ะอนัยซ่อท่าได้อนิทาทุกข์มาเนาะลาลาแลนซ่อท่าตะบวยนายซ่อท่าตายฟิลิปปินส์อ่ะสตรองมาเลยซะเลยตีนอืมနော်အဲ့ဒီအချိန်မှာဒါကျွန်တော်နိုင်ကြရနော်ခုနအဲ့လော်လန်းလုံးနဲ့ဝမ်ဝမ်းတော့ပြေးကြတာရင်ခုန်နေရသွားပြီဗောကူးနေနဲ့အဲ့နေတန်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 တော်သေးတာဗောပြေးဝင်ရွာလို့ပရိုင်မဝဲကြီးမတ်စမန်ဖောင်ပြောင်းပြီးပြန်ထုတ်ရာရောင်ရင်ဖလစ်ကာလေးနဲ့ခုန်ထော်သွားသေးတယ်အီဒစ်လာတယ်နော်မအွန်ဝဲအက်ရှာတာပထက်ပေးထားတယ်နမီရာနေနဲ့ထပ်တည်သွားပြန်ပြီဗျာအဲ့မရီရိုကင်းနှစ်ကောင်ထောင်းသွားခဲ့တယ်ကျွန်တော်မြန်မာအသင်းအနေနဲ့တော့တော်တော်လေးတော့ခက်ခက်ရုံးကန်နေရတော့မယ်ပေါ့နော်ဆိုတော့အပေါ်လမ်းမှာတော့နောက်ထပ် second tower လုံးတော့ထက်ရတယ်ဆိုတော့နောက်ထပ်အလယ်လမ်းနဲ့အပေါ်လမ်းနဲ့မဲကားတွေပါရတော့လောတော်ထက်ဆောင်မယ်ဆိုလဲတိတ်တော့ညင်းနေမှာမရှိပါဘူးကျွန်တော်ပြောခဲ့သလိုပဲဒီဘွဲကဘလို့တက်မလားအားတိတ်မဆိုင်တော့လဲပော့ပါပဲကြည်ပါဘလို့ညဘာဖြစ်တက်နေပြီဆိုတော့လဲနော်အရင်အားမဆိုင်တော့ဘူးနောက်ထပ်ပွဲကြီးမှာတော့ပဲတက်မလား main line နဲ့ draft တွေပါပြီးထုတ်ပြီးတော့ကျွေးရတော့မယ်တကယ်ဟိုကဒီ draft ကကျွန်တော်မြင်ခဲ့ပြီးသား draft ကြီးရဲ့ဒီ Valentina Minotaur draft ကညာ bro ခုနစတွေလေးစတွေပါတယ်တော့မှတ်တဲ့ညီကိုတွေကတော့မနှခင်ကျွန်တော်ခုနစတွေလေးစတွေကဟိုမုံဟင်လက်ကြရင်တော့ကျွန်တော်ဥသာဖုန်းကြောင်းမှာပဲเนาะဟိုထမင်းမောင်းခင်းမောင်းလေးတွေသွားစားရတာပေါ့အဲ့ဒါလေးပဲသွားစားလိုက်ပါလို့$4မွေးကားတွေပါတယ်မတ်မနေနဲ့ညီကိုတို့ bro Rangoon တီးဟောင်းနဲ့ဘေးနားမှာတော့ bro အဲ့လိုမျိုးဖုန်းကြောင်းတစ်ကြောင်းရှိရယ် bro ကျွန်တော်သိရမနှခင်ဆိုတော့အဲ့လိုမျိုးဆုံးငယ်တွေပါတယ်ပြန်လာလို့ရှိရင်ဟင်းမောင်းတွေပါတယ်ထမင်းမောင်းတွေကျွေးတယ် bro သွားစားလိုက်တော့ဒါလေးနတ်စာလေးအဟာရပြည်တာပေါ့ကွာဆက်မှာကျေးဇူးများတင်တယ်ဆိုတော့တပွဲနိုင်လေးရတော့တာကြီးသွားပြီတင်တယ်တပွဲနိုင်လေးရတော့ကဲဆိုတော့အဲ့မှာတော့နော်ကျွန်တော်အားလုံး dash တွေပါတယ် bro ဒီလိုမျိုးပွဲတွေ group stage တွေမလုပ်နဲ့ bro အဲ့ group stage တွေမလုပ်ဘဲနဲ့အဲ့လိုမျိုး playoff တွေပါတယ်မှာ bro ကြုံအဲ့ knockout stage တွေပါတယ်မှာဒီ group stage တွေတော့သူတို့အဲ့လိုမျိုးသူတို့တက်မှာတက်သွားပြီဆိုတော့မဆော့ကျင်တော့ညမှာကျွန်တော်ပြောနေတာအမရပြီတက်ပြီပေးကြလို့ရှင်အဲ့လောက်ကြီးအားမဆိုင်တော့ပော့ပါပဲစော့ကြဒီပွဲကသူတို့နိုင်ရင်နိုင်နိုင်ရှုံရှုံသူတို့ AC ပဲနောက်တစ်ဆင့်ကကျွန်တော် AC တက်ပြီတယ်မလားအဲ့လိုဆိုတော့ပော့ပါလေးပဲစော့နေညာစမတ်ဦးမီကလည်းဒီတပွဲနိုင်တာနဲ့သူတို့တက်ပြီ on what ashada or cool flick ကလေးခုံသွားတယ်နောက်မလဲမော်စကိုအနေနဲ့ကတော့တောက်လျှောက်တယ်တော့ဝင်ပြစ်နေပေမဲ့တဲ့ဝင်ကြီးတော့ဗတဲ့ဝင်ဆိုင်မရမှာဗျာတခြားမေဃာတွေလိုချင်နေဆိုရင်ပေါ့လေလော့တလော့ကလည်းဒါထွက်တော့ထွက်လာပြီဆိုမှအဲ့လိုရခုတိဒီဘိုင်းအောင်ကြီးပဲရှိနေသေးတယ်ဗျာဒီလား72မိနစ်မကျော်ခင်မှာရင်ထက်ကြီးတာဆိုတော့လော့ကကြောင့်ဘိုင်းအောင်ပဲနော်ဒါရဲညော့သွေးမများဘူးပေါ့အဲ့မလဲအလဲလာမှာတော့မေဃာလန်းထက်ရလိုက်တယ်နော်မလဲအွန်ဝက်ပါလာတဲ့ကူးနေနေကတော့ထက်ပြီးတော့မိုင်းလိုဖြူလေးတော့ထောင်းလိုက်မယ်သူကိုယ်တိုင်းတော့ပြန်သေးသွားမယ်နေတာတခုဗျာဟီရိုကိတကောင်ကြာသွားပြီနော်မရောဂျာလိုက်ကပေါ့ချ်ဟာဘူဒရှဲရိုကိဘာညာလေးကိုပြန်ပေးထားမယ်မလဲကျွန်တော်နောက်မှလန်ဒန်နေနဲ့လေးပေါ်မြောက်ချထားနေတာတခုမစီကိုကြီးပါသွားတာစီကိုတေးပြီးတော့နောက်မှဗနီလာဒေါ်ပကိထပ်ပေးလိုက်နေမယ်ဟီရိုကိ3កောင်တေးဆုံးသွားအခိုက်တန်မှာတော့ဘလို့မှတော့ဆက်ပြီးတော့ defend လို့မဖြစ်နိုင်ရင်းနေပဲ game number 1ကျွန်တော်ကမစမတ်အိုမီဂါအမ်ပရက်စ်နေနေရအောင်နိုင်ရရှိသွားနေပဲသူတို့ဒီလဲနော့ကောက်စတိတ်ကိုတက်ရောက်သွားခဲ့တဲ့အတင်းတင်းတော့ဖြစ်သွားခဲ့ပြီပေါ့နော်ဆိုတော့ကျွန်တော်မြန်မာအသင်း AC ပဲပို့ပါပဲเนาะကျွန်တော်ရှုံရှုံနိုင်နိုင်နောက်တစ်ဆီုံတက်ပြီဆိုတော့လဲသူတို့နေနေရတော့အရင်ကြီးတော့ပင်မန်းတော့ခံနေတော့ပေါ့နော်ကျွန်တော်အမြင်တော့အဲ့လိုပဲမြင်ပါတယ်ဆိုတော့ဂိမ်းတူးလေးတော့ဘာဖြစ်ကြည့်ပေးကြပါအောင်အဲဒီလိုမျိုးညာခင်းအချိန်ထိလဲကျွန်တော်တို့ဒါ support ပေးနေတဲ့ပရိသတ်တွေအားလုံးကျေးဇူးများကြီးတင်နေเนาะ bro ဒါbro bro အဲ့လိုမျိုး bro ကျွန်တော်တို့ပို့ဗျာတယ်မလားကျွန်တော်အားပေးမှုကိုမြင်ရတယ်ပေါ့ဘာလို့အခုချိန်မှာကျွန်တော်မြန်မာ local တိုင်းမှာဆိုတော့17နိုင်ထိုးနေပြီတခြားနိုင်ငံမှာတော့ဟိုတခြားနိုင်ငံကြည့်နေကျွန်တော်မြန်မာတွေလည်းရှိနေဗျာ bro ရှိမှာဆိုတော့တော်တော်လေးတော့ပို့ပြီးတော့မိုးချုပ်နေမယ်ပေါ့နော်အဲ့လိုမျိုးအနေထားတိမှာ